အီတလီပကြီးပြကန်းတွေကနိုင်ငံထဲမှာရှာတွေ့ခဲ့တဲ့ပကြီးကားဟာဂူစတာကလင်ရဲ့ Portrait of a Lady ပကြီးကားဖြစ်တယ်လို့အတည်ပြုခဲ့ပါတယ်။ဒီပကြီးကားဟာပကြီးပြကန်းတွေကနေနှစ်ပေါင်း23နှစ်နီးပါးကြာခိုးယူခံခဲ့ရတာပါ။အီတလီမြောက်ပိုင်းမြို့ပီရာဆန်ဆာမှာရှိတဲ့ Richie of Modern ပကြီးပြကန်းဥယျာဉ်မှူးတဦးဟာပြီးခဲ့တဲ့ဒီဇင်ဘာလကတိုက်ကက်နယ်ပင်တွေကိုရှင်းလင်းနေချိန်အပြင်ဘက်နယ်ရန်ကတကယ်ရွက်သေးလေးကိုသတိပြုမိခဲ့ပြီးအဲ့ဒါကိုဖွင့်ကြည့်ခဲ့တာလို့ဆိုပါတယ်။အဲ့ဒီထဲမှာပလတ်စတစ်အိတ်နဲ့ထည့်ထားတဲ့ပကြီးကားကိုတွေ့ခဲ့ရပြီးအဲ့ဒါဟာပျောက်ဆုံးနေတဲ့အပြောင်ပြောင်ဆုံးပကြီးလက်ရာဖြစ်နေတာပါ။